มิงลาบาคมยาทีนี้จนอตีนพยาเมสักกากรอเอนเบอายุตีเยสลันลีเบพิบาร์เรคมยาโอเคสลันลีกูอคูเบจนอซาบิโอบารอเมคมยาพยาจองตะคูเทมาลิมยาหนูพงดอจีสีกาโอวาตาสกานาสินีจาบาร์เรอมิวตานาเมกาจุนลูกโคบาร์เรจงหาเสียวันแต่ยังพิบีตุยเอ็งทองเย่อปอมาเลตาวันจีบุนเดลิงกางแต่ยังพิบาร์เรสันนิษฐานยานาเมกะมียาพิบาร์เรมียาหาทิศกายะมินต์มิเลเบพิบาร์เรขมยาเลชิตุมาหมากูบุนเย่ตาเน่นาวมาจากิมาคลีอเมพิโตเมกูบุนแต่ตุเลพิบาร์เรตุมาโรนากาไทยนิจาร์เรนอลิมยาหนูการอเอ็นเบครีเอชันอปายดงกาจินเนกูมุยซากเร่ลิมยารุเบพิบาร์เรจนแน่มียาโรสนีมองแน่ฮะไอรีลิมยารุยไอ้น้ามาลาเปียงนี่จ้าโลตุโรโรตูเนตูยินนี่จ้าเรไอ้นี่เชนรุยเบพินนี่จ้าระบ่ไอรีเนม่าจนแน่มียาโรรุยพยาจองกันนี่ดีลิมยาเยกาเนเบอตูเปียนลาจ้าบ่าเรไอ้เชเปียนยาวรอตุโรโรตูเนตูกูเยกูตาจองรุยตาเอาลาเปียวสู้นี่จ้าปีนาวกูไอ้สีกูเปียนวินตัวจ้าบ่าเรญาณิเบยยาวรอจงหามียาโกไซกาวอ่องตะคุคุเปียวไลมิโลตุมาไซกาวพี่อ่องเปลี่ยนช่อฉินเดอะอณีเนตุมาอะยันยาฉินนี่เดอะอะยาตะคุโกจงกะตุมาอะตั่วเล็ดซองอณีพี่เปเอแคบะเรไอดิอะยากะรออานะเบยอะยုတ်เลเบยผิดบะเรมียาหาติโลอะยုတ်เลโรยสุซองยะระตะบอจาตุโมอานะเบยอะยုတ်เลโกยาฉินนี่ราจาหลาปิอะคูรอจงกะตุมาโกเล็ดซองอภิเปเอตอตุมาอะยันเผ่อตวาปิจงอปอไสก้าวนี่รารวยอาลองเปียเปี่ยวตวาบะเรมียาตะยอกอานะเบยอะยုတ်เลยาโลเผ่อชูนี่เบแมจนอโตโลจีชุตุรวยตวาดีลอกจอกผู้กาวเดอะยုတ်เลโกมียากะยาฉินนี่ราซอรอตรอเลซินซามะยะผิเนมาเบนอဟုတ်ကဲ့ဂျွန်နဲ့မီယာတို့ရဲ့အိမ်နီးချင်းလိမယာနှစ်ယောက်ရဲ့ဇက်ကြောင်လေးကိုကျွန်တော်နည်းနည်းထပ်ရှင်းပြပေးမယ်နော်ကျွန်တော်ပထမတင်ဖူးထားတဲ့ Annabelle Creation အပိုင်းမှာဒီလိမယာဂျင်းနစ်ကိုမွေးစားဖို့လာခေါ်တုန်းကဂျင်းနစ်ဟာ Annabelle ဆိုပြီးနာမည်လိမ်ပြောခဲ့တာကြောင့်အခုချိန်ကစပြီးသူမကို Annabelle လို့ပဲကျွန်တော်ပြောင်းခေါ်တော့မယ်နော်ไอ้ดิลิมยา2ယောက် Annabelle ကိုမွေးစားမိတာအရှင်လက်လက်ငရဲကြတဲ့လို့ပဲပြောရမယ်နော်အနဘဲတယောက်အသက်ကြီးလာလေစိုးသွန်းလာလေပဲစေတမားငမူးတမားတွေနဲ့ပေါင်းပြီးဒီနောက်ပိုင်းမှဆိုမွေးစားမိပါအိမ်တော်မကက်တော့ပါဘူးစေတန်တို့မကောင်းဆိုဝါကြီးတို့ကိုကိုွယ်တဲ့ဘာသာရေးအစွန်ရောက်အဖွဲ့သေးဝင်ကဒူမရဲ့မွေးစားမိပါကိုအမျိုးမျိုးဒုက္ခပြန်ပေးနေပါတယ်တညာမှတော့လူရန်ကားတကောင်နဲ့ပေါင်းပြီးဒူမရဲ့မွေးစားမိပါနှစ်ပါးကိုတက်ပြစ်လိုက်ပါတယ်ไอ้ดิลิมยา2ယောက်ရဲ့အသေးခါနီးကြောက်လက်တဲ့အော်ဟစ်တဲ့လူကြောင့်အင်းနီချင်းဖြစ်တဲ့မိယာတယောက်အိမ်မောချာနီယာကနေလက်နိုးခဲရပါတယ်ဒူမမတင်ကစိတ်ဖြစ်အဲ့ဒီအိမ်စီတစ်ချက်မင်းမြန်ကြည့်ဖို့ဂျွန်ကိုနှိုးလိုက်တော့တယ်ဂျွန်ဂျွန်ထပါအောင်ဘေးအိမ်ကအော်တန်ကြားလိုက်တဲ့သူတို့တခုခုဖြစ်နေပြီထင်တယ်ကျွန်အိယာကထလာပြီးဟိုဘဲအိမ်ကအရေးရောင်တွေကြီးလိုက်ပြီးနောက်ဒီမှာပဲနေကိုတွားကြီးလိုက်အောင်မဲ့ဆိုပြီးအဲ့ဒီအိမ်စီဦးတီတွားလေတဲ့မိယာကတော့အိမ်အပြင်မှာပဲလင်ဖြစ်သူကိုစောင့်မျှော်နေလိုက်တဲ့ခဏကြာတော့ကျွန်မတကူလုံးတွွေရွေပေလူလျက်ပြေးထွက်လာပြီးဒါကိုတွွေရွေမဟုတ်ဘူးအခုချက်ချင်းအရေးပေါ်လူနာတင်ကားကိုဖုံးဆက်ခေါ်လိုက်မီယာလဲကြောက်လက်စွာနဲ့သူမအိမ်ထဲပြေးဝင်လာပြီးလင်းမြန်စွာဖုံးဆက်ခေါ်လိုက်ပါတယ်ဒူမပြာရခက်နေချင်းဒူမအိမ်ပေါ်မှာတစုံတယောက်တက်လာနေပြီဆိုတာဒူမတတိမထားမိသေးပါဘူးဖုံးဆက်ခေါ်ပြီးနောက်ဟိုဘက်အိမ်မှာရှိနေတဲ့ဂျွန်စီပြန်သွားကြည့်မလို့မင်းအယုတ်တွေငါကြိုက်တဲ့မိယာတယောက်ကိုအိမ်ပေါ်မှာတစိမ့်တူနဲ့ဂျုံရလို့ဒူမကြောက်လက်ကငါယောက်ျားပြန်လာတော့မှမင်းလိုချင်တာယူသွားပြီးထွက်သွားပါဒူမအန်နာဘယ်နဲ့ပြောနေချိန်မှာပဲအနဘယ်နဲ့အတူပါလာတဲ့လူရန်ကားကောင်ကအနောက်ကနေပေါ်လာပြီးချက်ချင်းပဲမိယာရဲ့ဘိုက်ကိုဒါနဲ့ထိုးလိုက်တော့တယ်အဲဒီအချိန်ဂျုံပြေးဝင်လာပြီးလူရန်ကားကောင်နဲ့ဒူတစ်ချက်ငါတစ်ချက်ထိုးချိန်နေကြတော့တယ်ဂျမ်းပြင်ပေါ်မှာကြားနေတဲ့ဒါကိုအနဘယ်ကပြေးဝင်ကောက်ပြီးမိယာကိုထိုးတတ်မလို့ဂျုံဝင်ခုခံပေးလိုက်ပြီးနောက်အခန်းတစ်ခုထဲအနဘယ်ပြေးဝင်ပုံလိုက်ပါတယ်လူရန်ကားကောင်ကမိယာကိုဝင်တိုက်ခိုက်မလို့ချိန်ရွယ်နေတော့မှရဲတွေရောက်လာပြီးသူ့ကိုပြစ်တက်လိုက်တော့တယ်
อแค้นเทมาวิมปูนี่แหละอนาเบกะรออายุลีกูไปเลยแยกูกูกูตะติไล่ป่าเรมียากูรอลูนาติงกาผิซียงซีโปไล่จาป่าเรตุมาแยกูวนแกงกาวสวนเนเบอะเทกะคลีบีกินจองเสียวนรุยซิซีปีเรนาวตุมาโตรุยนีไอ๋นซีเปลี่ยนลาไนแคป่าเรดีโลอภิสโซเนจုံตวยยาปีเรนาวมียาตะยอกไอ๋นแทเปลี่ยนวินยะหมาตองจาวเลล่าตอป่าเรจုံကပဲသူမကိုနှစ်တိုက်ပြီးစိတ်သက်သာရာရခဲ့ပါတယ်။ဒါပေမဲ့အနဘယ်အယုတ်ဟသူမတို့အိမ်ထဲရောက်ရှိလာပြီးတဲ့နောက်သူမတို့မထင်မှတ်ထားတဲ့တဘာဝလွန်ဖြစ်ပျက်မှုတွေနဲ့ဇက်သားကြုံတွေ့လာရပါတယ်။လီမယားနှစ်ယောက်ညဘယ်အိမ်မော်ကြနေချိန်သူမတို့ရဲ့ခလေးအတွက်ကြိုးဝယ်ထားတဲ့ခလေးချော့တဲ့ဒီလုံးတဲ့အလိုလိုမြည်နေတာတွေမီယာရဲ့အချုပ်ဆက်ဟအလိုလိုချုံနေတာတွေအဲ့ဒီနောက်အနဘယ်အယုတ်လေးဟစင်ပေါ်မှာတင်ထားရက်သားနဲ့တကားနာလိုလိုရောက်နေပါတယ်ဂျွန်ဘာမှမစင်စားပဲအယုတ်လေးကိုခုံတစ်ခုပေါ်မှာတင်ထားလိုက်ပြီးနောက်အရာပြန်ဝင်ခဲ့ပါတယ်နောက်တနေ့မိုးလင်းတော့ဂျွန်ကပုံမှန်အလုတ်သွားရကမီယာတယောက်တည်းအိမ်မှာကြံရစ်နေပါတယ်ညာကထိုင်ခုံမှာတင်ခဲ့တဲ့အနဘယ်အယုတ်ဟခုံလေးကိုအလိုလိုညှိနေပြီးအတန်တအေးအေးမြည်နေတော့မီယာရဲ့အိတ်ခံအထီးကြားနေရပါတယ်အတန်လာယာစီမီယာလာကြည့်တော့လှုပ်နေတဲ့ထိုင်ခုံချက်ချင်းရက်တန်သွားပါတယ်အဲ့ဒီနောက်ညနေဘက်ဂျွန်အလောက်ကနေပြန်ရောက်တော့သူတို့ရဲ့ကိုရေးကိုရာအကြောင်းတွေပြောဆိုနေကြပြီးနောက်ဂျွန်ကမီယာကိုအိတ်ခမ်းစီပြန်ပို့ဖို့အနဘယ်အယုတ်ထားထားတဲ့အခန်းဝါစီရောက်တော့မီယာကအဲ့ဒီအယုတ်ကို၆ချားလာပါတယ်။သူတို့အိမ်မှာအနဘယ်ကိုကိုကိုတက်တည်ခဲ့တုန်းကဒီအယုတ်ကိုပဲပို့ပိုက်ထားတဲ့ဆိုတော့ဒီအယုတ်ကိုလွှင့်ပြမှဖြစ်မှန်ဆိုပြီးဂျွန်ကိုပစ်ခိုင်းလိုက်ပါတယ်။ဂျွန်လည်းသူမစိတ်ချမ်းသာဖို့အတွက်ချက်ချင်းပဲအမိုက်ပုံထဲသွားပြစ်ပေးလိုက်ပါတယ်။နောက်တနေ့ရောက်တော့မီယာတို့ကြုံတွေ့ခဲ့ရတဲ့လူတက်မှုကြီးကိုစုံစမ်းဖို့စုံတော့တူရောက်လာပါတယ်။မီယာနဲ့သူမေးမြန်းပြောဆိုနေပြီးနောက်အနဘယ်တို့ရဲ့အချက်လက်တွေသူစုံစမ်းရထားသလောက်မီယာတို့လိမယားကိုပြန်ပြောပြပေးနေပါတယ်။အနဘယ်ဟာစီတန်နဲ့နဲ့ဆိုးတွေကိုကိုးကွယ်တဲ့ဘာသာရေးအစွန်ရောက်တဲ့အဖွဲ့တစ်ခုထဲဝင်ထားပြီးဒီလိုလူတွေတက်ပြဲရတာဟာသူတို့အဖွဲ့ရဲ့ယုံကြည်မှုတစ်ခုကြောင့်ပဲဆိုပြီးမီယာတို့ကိုရှင်းပြပေးခဲ့ပါတယ်။အဲ့ဒီအဖွဲ့နဲ့ဆိုင်တဲ့အချက်အလက်တွေသူထည့်ရခြင်းမီယာတို့စီအတိလပေးအောင်မယ်ဆိုပြီးပြောလိုက်တော့မီယာကအဲ့ဒီအနဘယ်နဲ့ဆိုင်တဲ့အကြောင်းတွေသူမှဘာမှမသိချင်တော့ဘူးအခုလိုလာပြောပြရကျေးဇူးတင်တယ်ဆိုပြီးစကားဝိုင်းလေးအစွန်သက်သွားကြပါတယ်ညာဘက်ရောက်တော့ဂျွန်ကမီယာကိုတီးပြီးကြည့်ရင်ပေါပေါလုတ်ကြွေးမဲ့ဆိုပြီးမိဖို့ပေါ်တင်ထားရင်မီယာကိုပြန်လာကြည့်တော့သူမအိပ်ပျော့သွားပါပြီ။ဒါနဲ့မိဖို့လေးကိုပြန်ပိတ်ပြီးပေါပေါအထုပ်လေးကိုဒီအတိုင်းပဲထားခဲ့ပါတယ်။နောက်တနေ့ရောက်တော့ဂျွန်ကအလုတ်ကိစ္စနဲ့တရက်နှစ်ရက်ခရီးထွက်ရမှဖြစ်ပါတယ်။အိမ်မှာမီယာတယောက်တည်းချင်းရင်းနှီးချင်းညာကမိဖို့ပေါ်မှာဒီအတိုင်းတင်ထားတဲ့ပေါပေါအထုပ်လေးဟာမမြင်ရတဲ့သုံတရာကမိဖို့လေးကိုဖြွေလိုက်တော့ပေါပေါအထုပ်လေးဟာတဖြည်းဖြည်းဖောင်းလာပြီးခဏကြာတော့ပေါပေါအထုပ်ကြီးမီးလောင်လာတော့တဲ့ဘေးမှာရှိတဲ့ဖြစ်စည်းတွေနဲ့မီးကူးလာတော့မီးပုံကြီးဖြစ်လာတော့ပါတယ်အခန်းထဲမှာဒီပီကြည်ရင်ဆက်ချုံနေတဲ့မီးရတယောက်သူ့ရဲ့အနှဲ့တွေရလာပြီးမီးဖို့ကြောင့်စီလာဝင်ကြည့်တော့မီးပုံကြီးကိုရုတ်တရက်မြင်ရကဒူမကြောက်လက်ဆွာနဲ့ကိုဝွန်ကြီးနာကျင်လာပြီးသုံတယောက်ကြားရဖို့ဒူမဟစ်အော်ကအကူညီတောင်းလိုက်ပါတယ်မီးလောင်တဲ့အခန်းကနေတဖြည်းဖြည်းဆုပ်လာရင်ဒူမလဲကျသွားပါတယ်အဲ့ဒီအချိန်မမြင်ရတဲ့သုံတယောက်ကဒူမကိုမီးလောင်နေတဲ့အခန်းထဲပြန်ဆွဲသွင်းလိုက်ပါတယ်ဒူမကြောက်လန့်ပြီးအော်ဟစ်လိုက်တဲ့အတန်တွေကြောင့်ဘေးအိမ်ကလူတွေရောက်လာကြပြီးဒူမကိုကယ်တင်နိုင်ခဲ့ပါတယ်ဂျွန်ကမီယာရဲ့အဖြစ်ကိုကြားကြားချင်းဖြေးပြန့်လာခဲ့ပါတယ်ဒူမဆေးရုံမှာရှိနေတဲ့ကြာတော့ဆေးရုံစီဒူတန်းဝင်လာခဲ့ပါတယ်။ဒူမအဖြစ်ဆိုးနဲ့ကြုံရတာဒူမအနာသူမရှိပေးနိုင်လို့မီယာကိုဒူတောင်းပန်နေချိန်မီယာကရှင်းနောက်မှဆိုပြီးကြိတ်ခိုင်းလိုက်တော့
ตุมาคลีเล่ามวยปีตัวบาบีตุโรยะตมีเลโกลียาสุพีอัมยีแม่เบธาบาเรจงกาไซลุชาสุอันเนตมีเลโกป่วยฉี่ในเชิงมียาฮาตุมาจงด้วยขยะแร่ผิบยาเลโกเจ้าแลนี่ดงบาเบตุมาโรยะนี่เองฮาเจนซาตินี่เรเอรีเอ็งมาตูมาเพียงมันยี่รอบุสบีแต่ฉันนี่ยามาเปล่าเนี่ยจะพูจวนแน่แต่เป็นแค่จะบาร์เร่จวนแล้วมียาแย่ต้องสู้เช็คกูตัวประตูกาแต่ฉันนี่ยากาใต้แขนตะคุเทวิงงานนี่จะบาร์เร่เอรีน่าตูมาโรเอ็งกาพิสิพารุยเนี่ยแต่จะเปลี่ยนท่าพูตูมาเก้าอยู่ในเชิงตูมาโรพิลายพีพิเรอันนับเอเยาเลเอรีพาเทเปลี่ยนยาวนี่ราตัวรอท่าบลูเปลี่ยนยาวลาดาเล่กูเจนได้พิเคปีเล่เอร่าเนจงกะตุตัวพี่เป้แม่สุบีตาวดอมียากะไอรีอายุกูมาเป้รอบาบูตุมาอธินดอโฮเอ็งมาตุมาจงด้วยขยะแร่พี่สุรุยฮะไอรีเอ็งกะเจนซาตินี่แร่โลทิมบีอะคูนี่ยาอติพยองไลปีสุรอที่อายุเลโกเปลี่ยนติงท้าชินเนสุบีอายุรุยท้าแร่สิมบอมาเปลี่ยนติงท้าไลบาเร่ดีโลเน่นับแต่นี้ยาวรออาแคนเทมามียาแน่คลีในยาวลงนี่คิมแบมาไอหมอจานี่เชิงแอนาเบเยวิญญาณกาอาแคนเทมาหูเช่าที่เช่าแน่คลีอนาวินลารอคลีลีกาตะส่งแต่ยาวแน่ตัวยาโลอาแทนเลเปนี่บาร์เร่คลีแตนเจ้ามียาและโนลาตอเร่เอร่าเน่อพิมพ์พี่แลนทัวเช่าพูคลีกูฉีละแย่ใต้แขงกานี่สินละแค่บาร์เร่ลีกามาคลีนายอกบงซวยกะซานีราตุยารอตุมาหนุเซไลตีเรเอรีนาวตุมาตาอาวลาวชาวลาบีซาอุซันตะซันเชยาวลารอซันชินอะมโยตมีกามียาโกตุตุชินตุมาเนคิมินชินเดไซพิซันเทกาเนทวลาบีเลซองอะพิมียาโกซาอุตะอุเปกาดีนากาไตเคมาอะติเปียงลาดาลาซูบีเมเมียนไลบะเรมียาก็ฮู้ได้โลภิโซบีตุมาเนตมีเลนามะโกไม่เสร็จไล่ปีนาวสัญชินอมโยตมีก็แลตุมาเยนามะแอปลินโซบีเปลี่ยนไม่เสร็จไปไล่ป่าเรนาวแลนจုံยินมียาใจได้สาอุอคาเมอยู่ไหนเดหุแทบเปียวไล่ป่าเรมียาก็แอปลินฮะอะยังจินน่ะเดลูเบ้โซบีเยซูตินสกาเปียวจาปีนาวไตคันซีเปลี่ยนละแค่ป่าเรไตแขนสีวินลาบีหลีกานายาวรอโหคลี2ยอกซวยทาเรบงรุยหลีกามาเป็ดเจเนราตวยยารอตะบงบีตะบงมียากอกจีไลบะเรอดิบงรุยจีปีเรนาวตุมาอยันสัตถิไขแคยาบะเรตุมาตมีเลโกต้วนแหลเนต้วนเนซินกาตซีกาต้วนแหลเลโกวินไตตวาเรบงรุยเบဖြစ်บะเรญาณีเบจွန်อလောက်กะนี่เปลี่ยนยอกยอกชินโหคลี2ยอกซวยทาเรบงเลโกปะเปไลบะเรตุมาเยตมีเลไอ้ดิบုံอไตผิดละแค่ยิงตุมาหยินโจตวาနိုင်တယ်ဆိုပြီးစိတ်မကောင်းစွာနဲ့ဂျွန်ကိုယင်ဖွေးနေမိတဲ့ဂျွန်ကသူတို့ရဲ့တမီလေးအဲ့လိုမဖြစ်ရဘူးဆိုပြီးမီယာကိုနှိမ့်သိစကားပြောခဲ့လိုက်ပါတယ်နောက်တရရောက်တော့မီယာတယောက်တချင်းဖွေးထားရင်အစာစားနေပါတယ်ตุมาစားတော့ပြီးတဲ့နောက်တချင်းလာပိတ်လိုက်ပါတယ်เอดีนาวปะแกนรุยขั่วตุยวินไตนี่เฉิงตะชินแตงกะอลุโลเปลี่ยนปุ้ยละบาระมียากะฉะชินละเป้ยไลบีดูมะอนากะไลกะแท้มาตะซงตะยอกชีเนตโลดูมะขั่นซายากะวินพุ่ยจีโพละแกนไลเฉิงมาเบ้ดูมะเยอะคันแท้มาตะซงตะยอกวินนอกแช่เนเรทินบีเอดีลูโกฉะชินไลชะเนตอเรตุมาเย่16อคันนายောက်ล่ารอเสกะอลุลุชุ้งเนราจองตุมาวินไปนี่เฉิงมาเบะเอนาเบะเย่วิญญาณกะตุมาโกไซจีนี่ปีนาวมียาเอร่าโกต้วยรอเจ้ายั่วซั่วเนนินบดูแลเมไลดอตุมาสิฉะชินเปียววินลาดอเรมียาเจ้าเลซั่วเนออฮิกะเอนาเบะเย่วิญญาณแลเปี่ยวแก่ตวาบะเรညာဘက်ကျွန်အလောက်ကနေပြန်ရောက်လာတော့နေခင်ကသူမကြုံခဲ့ရတဲ့အဖြစ်ပြက်လေးကိုပြောပြလိုက်ပါတယ်ဂျွန်ကဆရာဝန်တယောက်အနေနဲ့တစီတရေတွေကိုအယုံကြည်မရှိတော့ဒီအဖြစ်ပြက်တွေဟာခလေးမွေးခစားမိခင်တွေစိတ်ဖိစီးမှုများလာရင်ဖြစ်တတ်တဲ့ဆိုပြီးပြောလိုက်တော့ဂျွန်ကသူမကိုမယုံကြည်လို့ဆရာဝန်တယောက်ဖြစ်တာနဲ့အရာရာထူးချွန်နေတာမဟုတ်ဘူးရှင်တိလားจวนเอลโลจายารอง่ายจาตัวบ่าเรพี่รอมียาเนตูแทบเปียวไล่บ่าเร
กูดูรู้แต่ยาวในแต่ยาวซูนุยจะมาพิจารณาทินแดมียาเอลูจายารอไซกูเสียวุ่นแน่ละถูกมาไม่อยู่ได้บุโซบีไซมากองส่วนแน่เปลี่ยวไรรอจงก้าไซกูเสียวุ่นแน่เปลี่ยวพุ่มหอบบาบูพยาจังก้าพงดอจีสีตัวจะแม่ซูบีพงดอจีแน่ตัวด้วยจะบาเรพงดอจีก้าถูกมาโกทุทุยทุทุรอมกุญีนายบาบูถูกมาโรโกอาเปสการุยเปลี่ยวจะบีพิจารณาตะคุโกดูโรลีเมียในยาวปูบังยี่ยินสายยินเอาเมียนลายแม่ซูบีเสด็จมีเต็นแน่สการุยแน่ไม่จะเข้าบาเรไอ้ดีนาวพยาจังกันเนี่ยดูรูปยันทว่าละจ้าปีนาวจงก้าอลูปยันตัวยาอุ้มแม่สูบีทั่วตัวก้ามียาในคลีเบใต้แขนสีเปลี่ยนละแค่จ้าบาร์เร่อแขนยาวรอคลีก้าไอพี่โอในบีโมปากแค่เท่ๆก้าดูมาเย่ไอ้ตัวเองก็สรุปเส้นลงนี่บาร์เร่ถ้าแน่ดูมาพี่สีตะคุคุตัวอยู่โพมีเอาแขนสีเส้นละแค่บาร์เร่อมองยายด้วยจ้ามาดูมาพิสีอยู่ในเชิงมาคลีต้นแรกตะคู่บอลาบีเจลองได้คลีงูแดงจ้าเลยยาบาเร่มียาก้าเจ้าเจ้าเล่นเล่นในเบนต้นแรกสีวินจีโพสมเพียไลบาเร่ต้นแรกแท้ก้าอวสากูดูมาพูจีไลรอเอริเชิงมากองสวายเล็กก้ามียาเล็กกูแพงกันไลบาเร่ดูมาเจ้าเล็กกาปวดทัศน์สีเปลี่ยนแต่พ่อแต่เล็กกาแข็งแรงพิวินตัวบาเร่มาเก่าสัวจีกามองดูเทกันนี่ดูมาโก้ใส่จีนี่ตัวเร่ไอ้เดียเชิงดูมาเย่เล่หมองกูเปลี่ยนจีไลรอเสร็จแล้วซาดงกาอันเนบเย่เหล่าหน้ามาตัวยาเร่ถึงกีตามิวเบ้พิบาเร่แต่เล็กกาเย่ตะกาปุยลารอปวดทัศน์ยาวปีเทนโลทว่าลาระมีเอาแข็งกันนี่เบ้มามาแต่ตีบาบูอพอแทบยันแต่พ่อโจซาบีแม่อชีนีมาเก่าดอแม่มียาตียารอยูยูลีกากานี่แบบพี่แต่พ่อสมเพียไลบาเร่ดูมาเจ้าอยู่ส่วนแน่พี่แต่ลาปีนาวอาจารย์ตะคุคุเจ้าอันเอาแบบยันแลจีกาว่าคะแนนแต่เยจีโบลารอมียาอ๋อฮิกาแขนสี่ลีมียนส่วนพี่วินลาแค่บาเร่ดูมาหมอเป็นส่วนแน่ทางคงตะคู่ป่อไอ้เปี่ยวตัวบาเร่ขณะนี้ดูมาเปลี่ยนโนล่ารอและมองกาตันยากูเปลี่ยนจีกาบามาไม่ชีดอบาบูเอรี่นาวแอนเนเบยะอหมู่รวยโกไล่เล่นส่งแซนแดส่งดาวซีมียาเสตวยไล่บาเร่เอนาเบตุเยบาตาเยอซงยาวอจองโกตุมาอเตไซติชินโลซงดาวโกคอลายะชินผิดบาเรดาบิเมซงดาวกาเอริอซงยาวอพวยรุยฮาอายุอพวยรุยโลเบแตแมทาระจาวเอริอพวยโกบามาเลละเสียมโลบูซูไลตอบาเรมียาตะยาวโกนีโกแห่แนเบเลละยะตอบาเรเอดาแน่เอเบลินเยซาอุซายซีตุมาอูดีลาแคบีปราโลกาแนซายเดซาอุตวยโกตุมายวยเฉเนเซมาเอเบลินวินลาบีงาบากุญีเปยามะแลเมไลดอมียากายาบาเรดีอตายชอกแพจีเนราซูบีเปียนผีไลบาเรเอเบลินกามียาเยมิหน่าอมูอะยาโกจีราแนมียามาซูยัยบูบันไซตวยปี้เฉเนเดซูราตุมาตีเนยาบาเรมียาก็ดูมายินสายนี่ยาได้ตะซีตะแยอาจารย์ฤโกตะชาลูฤยงจีมาบ่ฮู้ปูโซบีมาเปียวปะชิ่นเบแมเอเบลินก็อติเมเมียนเนราจาวมียาพุ่ยเปียวไล่บ่าเรจมารุมิตาสุโกตะซีตะกองลา6แล่เนเรเอเบลินเอราโกจาจาชิ่นมียาโกกุญีโพส่งเพ็ดไล่บ่าเรตะซีตะแยอาจารย์ฤแบหมาดูมาอตออตินาแลเนราจาวโลเอมเมซาอุฤโกดูมาวันยวยไปไล่บ่าเรเอรีนาวดูมาอาคันแท้ขอลาบีมียาโกทัศน์ปะเปนี่บาเรมียาจုံต้วยเนยาเรวิญญาณหาแอนาเบเยวิญญาณมาผิดไหนบุตะสีตะเยรุยหาลูเตเรเนยารุยซูซูวาวาผิดแต่เนยารุยมาเบ้6เดมิ้นเยอะอิญไอ้ห้องจีโลบออะกูเนยาอติเปียงลาตาราง16เนเดซอรอตะสีตะเยรุยมะหุดอบุมะกองซูวารุยเนซูจีรุยเบ้ผิดไหนเดเอรีเฉิงมียากะเอรีมะกองซัวตุมาโรมิตาสุสีกะบาโลชินดาแลเมไลดอเอเบลินกะวิญญาณตะคูหูเปลี่ยนผีไลปะเรดีมะกองซัวรุหาตุโรโลชินแดวิญญาณมะยะมะชินยะตะมะมะหุบูมียากะไถแลซัวเนบะโลตาสียะมะแลเมไลดอเอเบลินแลมะกองซัวรุเนมะยินไซมพูรอดีซาอุรุแทกะเปอะผีชาต้วยบะสีซูบีสุตองเปไลปะเร
เอริเฉยมียากาเอเบลินยันและมาเตนยาตะคูอแม่มาเทนด้วยตัวรอดูมามะเมียนแบเนเอเบลินโกไรงกาแบดูมาเยอะจองโกเปียวเปียไลบาเรดูมามาแลอะยันชียาเรตะมีตะยอกชิแคพูเรดูมาเยปอยอหมู่จาวตะมีเลเนอตุกาม้องละฉิงกาหมอกกาตะมีเลซ้องตัวยาบาเรเอริอะผิดด้วยจาวกูกูกูตะเตพูจูซาแคบาเรดาบิเมดูมาเยตะมีเลกาดูมาโกเตฉิงมะจะเตบูโซบีลาเปียวปีเดนาวพะยาทะคินกาดูมาโกตะคุคูลุกไคแมยียั่วแช่ชีโลดูมาเตฉิงมะจะเตระเบผิแมดูโรนะยอกสกาฤยเปียวซุนีจาบีนาวมียาฮาดูมาไตคันซีเปลี่ยนลาแคบาเรအိမ်ရှိရောက်တော့ဒူမရဲ့တော်ပြုတ်ကျသွားလို့ပြန်ကောင်းနေချိန်အနာဘယ်ရဲ့ဝိညာဉ်ကဒူမကိုမိယာဆိုပြီးမှန်ရဲ့ထဲကခေါ်တန်ကြောင်ဒူမကြောက်လက်ကညင်တဲ့နေချိန်မှာပဲခလေးရဲ့သွန်းလှဲကလမ်းမစီလိုက်စင်းသွားပါပြီကံကောင်းစွာနဲ့ပဲခလေးကိုဒူမအချိန်မီချီနိုင်ခဲ့ပါတယ်အဲ့ဒီနောက်ဒူမအခန်းထဲပြန်ရောက်လာတော့အဲပလင်းစီကရလာတဲ့ဗရလောကစာအုပ်တွေကိုမိယာတယောက်စိတ်ဝင်တစားလေးလာနေတော့ပါတယ်မကောင်းဆိုဝါရွေဟာအပြင်းမဲ့သူတွေရဲ့တွေးကိုစာလောင်နေတယ်ဆိုပြီးစာအုပ်ထဲမှမြင်လိုက်ရတော့ဒီမကောင်းဆိုဝါဟာဒူမသမီးလေးရဲ့ဝိညာဉ်ကိုရချင်းနေတယ်လို့မိယာရိပ်မိသွားပါတယ်အဲ့ဒီနောက်သမီးလေးကိုစိုးရိမ်တကြီးဒူမကြီးနေမိပါတယ်ဒါကိုဘလို့တားစီရမလဲဆိုပြီးသူမစဉ်းစားနေချိန်တဖက်အခန်းကထိုင်ခုံညိုက်နေတဲ့အတန်တွေခလေးချောတဲ့တီလုံးတန်တွေထွက်ပေါ်လာတော့ပါတယ်မိယာချက်ချင်းထားလာပြီးအဲ့ဒီအခန်းစီဝင်လာတော့အတန်တွေငြိမ်ကျသွားပြီးဘုံမှန်အတိုင်းတာဖြစ်နေတာတွေ့ရပါတယ်တချိန်ထဲမှာပဲအခန်းတကားတွေအလိုလိုပိတ်ကျသွားပြီးအရေးတခုခုကလေးအခန်းထဲမှာတွာလာနေတာတွေ့လိုက်ရတော့သမီးဖြစ်သူကိုဒူမအရန်စိုးရိမ်သွားပါတယ်မိယာငုတ်ကြည့်နေချိန်မှာပဲအန်နဘယ်အယုတ်ကျလာပြီးဒူမကိုစိုက်ကြည့်နေတော့တယ်မိယာကအခန်းတကားကိုဒီအတိုင်းဖြွေမရတော့ခုံလေးကိုမလာပြီးတကားကိုထုချလိုက်တော့ဖြွေနိုင်သွားပါတယ်ဒူမရဲ့သမီးလေးကိုလီရင်မြန်စွာကောက်ချီလိုက်ပြီးသမီးလေးကိုချော့နေချိန်မှာပဲဒူမအနောက်ကအနဘယ်အယုတ်ဟာမောင်းနေရာကနေအလိုလိုမဲ့တဲ့ရက်လာပါတယ်မိယာလှည့်ကြည့်လိုက်တော့အယုတ်ကဂျမ်းပြင်းကနေမြောက်တက်သွားပါတယ်ဒေချာစိုက်ကြည့်လိုက်တော့အယုတ်ရဲ့နောက်ွယ်မှာမကောင်းဆိုးဝါးတကောင်ဒူမကိုစိုက်ကြည့်နေတာတွေ့လိုက်ရတော့မိယာအတန်ကုန်ဟစ်အော့လိုက်ပါတယ်အဲ့ဒီအချိန်အလောက်ကနေပြန်ရောက်လာတဲ့ဂျွန်ဟာမိယာရဲ့အော်တန်တွေကြောင့်လီယင်မြန်စွာပြေးတက်လာတော့တဲ့မိယာကဂျွန်ကိုတွေ့တော့ဒူမကိုဂူညီမှဖြစ်တော်မဲ့ဆိုပြီးအဲ့ဒီညမှပဲဂျွန်ကဖုံးတော်ကြီးစီဆက်သွယ်လိုက်ပါတယ်ခဏနေတော့ဖုံးတော်ကြီးသူတို့တိုက်ခန်းစီရောက်လာပြီးအဲ့ဒီအန်နဘယ်အယုတ်သူ့ကိုပြပေးဖို့တောင်းလိုက်ပါတယ်မိယာသွားယူပေးလိုက်ပြီးဒီအယုတ်ကိုသူတို့အိမ်ဟောင်းကလေးကလွှင့်ပြခဲ့ပြီးဒါပေမဲ့ဒီတိုက်ခန်းစီသူတို့ပြောင်းလာတော့အယုတ်ကအလိုလိုပြန်ရောက်လာနေတယ်ဆိုပြီးဖုံးတော်ကြီးကိုမိယာကပြောပြနေပါတယ်။အဲ့ဒီအချိန်ဂျွန်လဲဝင်ပြောလိုက်ပါတယ်။မကောင်းဆိုးဝါးကဒီအယုတ်နဲ့ပတ်သက်ပြီးဘာလို့ချင်မှန်းကျုံနားမလဲဘူး။ဖုံးတော်ကြီးအဲ့လိုကြားတော့သူတို့လင်မယားကိုပြန်ပြောလိုက်ပါတယ်။မကောင်းဆိုးဝါးတွေဟာအရာဝတ္ထုကနေတဆင့်သူတို့လို့ချင်တာကိုရအောင်ယူတတ်ကြတယ်ဂျွန်ကသူတို့ဘာလို့ချင်လို့လဲမေးလိုက်တော့ငါတို့ဝိညာဉ်ကိုပေါ့ဘုံတော်ကြီးကပြန်ဖြေပေးလိုက်ပါတယ်မိယာလည်းဝင်ပြောလိုက်ပါတယ်ဒါကြောင့်ဒီမကောင်းဆိုးဝါးကဒူမသမီးနောက်လိုက်နေတာသမီးလေးရဲ့ဝိညာဉ်ကိုလို့ချင်နေတာဖြစ်မဲ့ဘုံတော်ကြီးကမဟုတ်တော့ဘူးမကောင်းဆိုးဝါးတွေကဝိညာဉ်ကိုဒီအတိုင်းကောင်းမယူသွားနိုင်ပါဘူးသူတို့ယူမဲ့ဝိညာဉ်ကိုတယောက်ယောက်ကန်လှမ်းပေးမှရသူတို့ယူနိုင်တယ်မိယာကဘုံတော်ကြီးကိုဆက်မေးလိုက်ပါတယ်ဒီမကောင်းဆိုးဝါးကိုဘယ်လိုရင်ဆိုင်ကြရမလဲဘုံတော်ကြီးကဘယ်လိုလုပ်ရမလဲဆိုတာသူလည်းမသိဘူးဒါပေမဲ့ဒီလိုကိစ္စမျိုးကျွမ်းကျင်တဲ့ဇနီးမောင်နှံနှစ်ယောက်သူနဲ့ခင်တယ်သူတို့စီဖုံးဆက်ခေါ်ရင်သူတို့ကူညီနိုင်မယ်ဟုပြောလိုက်ပါတယ်အဲ့ဒီနောက်မိယာကပြန်မေးလိုက်ပါတယ်ဒ
ที่อตอตวยมาตูรบาเลายามะแลเอรี่อะยอกนามาตูตะมีเลมะทาฉิมบูเปียวรอพ้งดอจีกาดาโซตูโกอยู่ตวาขุ่ยเปไลบะพะยาจองรุ่ยโลอทุ่มแยนเนยามาตวาทาไลยิงอะยอกมาตวยแกเนเรมะกองซัวรุ่ยแลซวนอารุ่ยเนลาไลแมมียาโรไอ๋ซีเปียนมะลาไนดอบูโซบีตูโรรุ่ยเปียวซุนึกเสจะบีนาวพะยาจองซีพ้งดอจีเปียนลาแคบะเรအနဘဲအယုတ်ကိုယူပြန်လာရတာသူမှလည်းကြောက်ရွံ့ဆဲအပြင်းနဲ့ပါပဲ။ကျောင်းတော်စီရောက်တော့အယုတ်ကိုကောက်ယူလိုက်ပြီးကျောင်းတော်ထဲဝင်မလို့မတင်ကစိတ်နဲ့အနောက်ဘက်ပြန်လှည့်ကြည့်လိုက်တော့အနဘဲရဲ့ဝိညာဉ်နဲ့တွေ့လိုက်ရပါတယ်။ဖုံးတော်ကြီးကအခြေအနေမကောင်းတော့မှန်သီးတော့ကျောင်းတွင်းထဲလျင်မြန်စွာပြေးဝင်မလို့မမြင်ရတဲ့စွမ်းအင်တစ်ခုခုကြောင့်ဖုံးတော်ကြီးလွှတ်ထွက်သွားကအဲ့ဒီနေရာမှာပဲမေ့မျောသွားပါတယ်မေ့မျောနေတဲ့ဖုံးတော်ကြီးကိုဂျွန်အလုံလုံးနေတဲ့ဆေးရုံစီမှာပဲတင်ခဲကြပါတယ်ဂျွန်ကအဲ့ဒီသတင်းကြားတော့ဖုံးတော်ကြီးစီစိုးရင်တကြီးလာဝင်ကြည့်ပါတယ်မီယာဘက်မှာတော့အေဗလင်ကမီယာရဲ့တမီးလေးကိုအရန်ချစ်ခင်နေတာကြောင့်မီယာရဲ့အခန်းစီလာလဲပြီးသူတို့သားအမိတွေနဲ့အဖော်ပြုပေးနေပါတယ်သူတို့တွေတယောက်နဲ့တယောက်စကားတွေပြောဆိုနေကြရင်ညအချိန်ရောက်လာခဲ့ပါပြီ။စေယုံတန်းနေတဲ့ဖုံးတော်ကြီးဘက်မှတော့သူတတိရရချင်းအနဘဲအယုတ်လေးဘက်မှရှိနေလဲဂျွန်ကိုမေးလိုက်တော့ခမည်းဘဲယူသွားတယ်လေဂျွန်ကပြန်ပြောလိုက်ပါတယ်ဖုံးတော်ကြီးကကြောက်ရွံ့စွာနဲ့မကောင်းဆိုးဝါးကိုသူယဉ်ဆိုင်ခဲ့ရပြီးနောက်အဲ့ဒီမကောင်းဆိုးဝါးကမိယာရဲ့ဝိညာဉ်ကိုအရန်လိုချင်နေတယ်လို့သူခံစားလိုက်ရတဲ့ဂျွန်အဲလိုကြတော့ဖုံးတော်ကြီးကိုပြန်မေးလိုက်ပါတယ်။ဘုန်းနေဖုံးတော်ကြီးပြောတာကခလေးရဲ့ဝိညာဉ်ကိုပဲယူမယ်မဟုတ်ဘူးလား။အဲ့ဒီအချိန်ဖုံးတော်ကြီးကဂျွန်ကိုပြန်ရှင်းပြပေးလိုက်ပါတယ်။ဝိညာဉ်ကိုကဲလှမ်းပေးနိုင်တဲ့လူစီကပဲမကောင်းဆိုးဝါးယူလို့ရမယ်။ခလေးလေးကသူ့ဝိညာဉ်ကိုသူမကဲလှမ်းပေးနိုင်ဘူး။ဂျွန်အဲလိုကြရတော့သူအရန်ကြောက်လက်သွားပါတယ်။ဝိညာဉ်ကဲလှမ်းပေးနိုင်တာမိယာပဲရှိတဲ့ဆိုတာသူသိလိုက်ရတော့သူချက်ချင်းပဲမိယာကိုဖုံးဆက်ခေါ်လိုက်တယ်။မိယာဖုံးကင်တော့မိယာမင်းအခုချက်ချင်းအိမ်အပြင်ထွက်မှဖြစ်မယ်။ဒါပေမဲ့မိယာဘက်မှတော့ဖုံးလိုက်မကောင်းသလိုဖြစ်နေတော့ဂျွန်ရဲ့အတန်ကိုဘာမှမကြားလိုက်ပါဘူး။ဂျွန်ကသူအခုပဲအိမ်ပြန်လာခဲ့မဲ့ဆိုပြီးဖုံးချလိုက်ပါတယ်။တချိန်တည်းမှာပဲမိယာရဲ့အခန်းတကားကိုတယောက်ယောက်လာခေါင်းနေတာကြားရကဒူမကြည့်လိုက်တော့ဖုံးတော်ကြီးပဲဖြစ်နေတယ်။ဒူမတကားဖြွေပေးလိုက်ပြီးဖုံးတော်ကြီးကိုခေါ်လိုက်ပါတယ်။ဖုံးတော်ကြီးကဒူမကိုကြောခိုင်းပြီးငြိမ်သက်စွာတခုခုယူဖက်နေတာကြားနေမိပါတယ်။မိယာကလက်နဲ့ခေါ်ကြည့်မလို့ဖုံးတော်ကြီးကကြောက်စရာကောင်းတဲ့အတန်ကြီးနဲ့ဂျဲလောင်စွာအော်ဟစ်လိုက်ပါတယ်။ May God have mercy on your soul!မီယာကြောက်လက်စွာနဲ့အခန်းထဲပြန်ဝင်လိုက်ပြီးအေဗလင်းကဘသူလဲဆိုပြီးမေးနေစင်မှာအခန်းထဲကပစ္စည်းတွေလှုပ်ရမ်းလာတာတွေ့တော့ငါတို့အခန်းအပြင်ထွက်မှဖြစ်မယ်အေဗလင်းကမီယာကိုပြောလိုက်တော့ပါတယ်အဲ့ဒီအချိန်ကလေးလေးရဲ့ငိုတန်ကြားရတော့မီယာချက်ချင်းကလေးအခန်းစီပြေးဝင်ကြည့်လိုက်ပါတယ်အခန်းထဲကအယုတ်တွေလဲကြောက်စရာကောင်းတဲ့အယုတ်တွေအသွင်ပြောင်းလာကြပါတယ်မီယာကဒူမရဲ့တမီးလေးကိုစိုးရင်တကြီးလိုက်ရှာနေမိပါတယ်။အဲ့ဒီအချိန်အေဗလင်းကမီယာကိုအော်ပြောလိုက်ပါတယ်။ငါတို့အခုချက်ချင်းအခန်းပြင်ထွက်မှဖြစ်မယ်။ဖယားကြောင့်ကိုအခုညီတောင်းပြီးမှပြန်လာကြမယ်။ဒူမတို့ပြောဆိုနေကြတဲ့အချိန်မှာပဲကြောက်စရာကောင်းတဲ့အတန်တစ်ခုကြားရကဒူမတို့မော့ကြည့်လိုက်တော့မကောင်းဆိုးဝါးကအေဗလင်းကိုအခန်းပြင်တွန်းထုတ်လိုက်ပြီးတကားကိုအခန်းသွင်းကခက်လိုက်ပါတယ်။အဲ့ဒီနောက်မီယာကခလေးရဲ့ငိုတန်းတွေအခန်းတစ်ခုလုံးမှကြားနေရတော့သမီးလေးကိုရှာဖို့ခက်ခဲသွားပါတယ်။ဟိုဟိုတီတီသူမလိုက်ရှာနေပြီးနောက်အခန်းတစ်ခုတွင်းကနေခဲတဲ့တချောင်းလိုက်ထွက်လာခဲ့ပြီးအဲ့ဒီအခန်းထဲမီယာဝင်လာတော့အပေါ်နဲ့ရန်တပြင်းလုံးမှရေးချစ်ထားတာတွေ့လိုက်ရပါတယ်။မီယာကြောက်ရွံ့စွာနဲ့ရှောက်ဝင်လာပြီးနောက်ပခတ်ထဲမှအနဘယ်ရဲ့အယုတ်ကိုတွေ့ရတော့ဒူမဒေါရထွက်ကငါသမီးကိုပြန်ပေးဆိုပြီးအနဘယ်အယုတ်လေးကိုကောက်ယူကပြင်းထန်စွာရိုက်ထည့်လိုက်ပြီးနောက်ဂျမ်ပြင်းပေါ်လှုပ်ပြေးလိုက်တော့ဒူမရဲ့သမီးပဲဖြစ်နေတယ်
วันนี้สว่างแน่แต่มีเลโก้ป่วยชีละแยกงูจ้วยในมีต่อเร่ขณะนี้เราถูกมาป่วยชีทาร่แต่มีเลกานี่แต่ฮิฮิยีในเรื่องเยาว์ตัวเองเปลี่ยนแล้วตัวเปลี่ยนเลยมียาแต่ยาวอยู่มาแต่แข็งสานียาเชิงมาแบบประเด็นเบากานี่ในวิญญาณสุดแรกซาตาตัวยาปีเดนเอาไอรีประเด็นเบาอลูลูป่วยลาตัวบาร์เลยประเด็นเบาอภิญญามีวิญญาณสุดแรกแต่ด้วยซาตาจานียาบาร์เลยมียาเอลูจายาโรแต่เพี้ยประเด็นเบาอนาตัวลาตัวบาร์เลยตูมาเยตมีกูเปลี่ยนยาโพตูมาวิญญาณแน่แลเบียมาพี่บาร์เลยแต่เชิงเทมาเบ้ใต้แขนสี่เลียนเมียนสวจูนเปลี่ยนยาวลาบีอภวทัศน์สี่ชัดเชิงเพี้ยแต่ตัวบาร์เลยแขนเชื่อมาเอเบลินแต่ยาวมียาโกออคอนีเบแม่ตูมามาจ้าในดอกบาบูมียาเบ้มารอประเด็นเบาอภวตูมาเล่นแต่ขานีมาแอนเบ้อายุกูตัวยาโรอายุเลี้ยกูแพปีประเด็นเบาอภวแต่ตัวต่อเร่เอริเชิงจูนยาวลาโรแขนกูชัดเชิงพุยบีมียาสี่เพี้ยวินตัวบาร์เลยมียาก็มาเวียนลานแอสูบีตูโรนอูโกตาไลปีนาวตูมาตะมีห่ามากองสวายและเทยองนี่แต่มีเลโกเปลี่ยนยาเชิงยินตูมาเยอะแต่แน่แลยาแม่สูบีจงโรโกชิมยาไปไลบ่าเรจงก็เอโลมาเล่าพวกมียาโกอมยมโยตองแบนนี่ต่อเรมียาก็ตูจงโกชิดแอบยอบีคงชาโตมาโลจงเฉยมีสวยนั่งแค่บ่าเรมียาก็คงชาพวกอตินยงแกนี่เฉยมาเอเบลินก็วิ่งเปียวไล่บ่าเรมียามินตะมีตัวเอลุเลิกเสียมะลูกูตะมีเลก็อเมชิมาผิ่มมาลีดาบิแม้มียาน้ามาถ่าวแม้มะกองซัวก็วิญญาณตะคูยามาตุตะมีโกเปลี่ยนลุเปแม้ดาเจ้าตุตะมีโกแกเต็มพวกคุยปิ้วบ่าเปียวรอจุนก็เอลุเลิกเสียมะลูกูตะชานีแลนตะคูคูชียามะสุบีเปียวนี่เฉยมาเอเบลินก็ဟုတ်တယ်တခြားနီလန်းရှိတယ်အဲ့ဒီနီလန်းငါပဲလုတ်ပေးလိုက်မယ်ဆိုပြီးတာနဲ့တခါတည်းခုံချသွားတော့တယ် No no သူတို့နှစ်ယောက်ဝမ်းနဲ့ဆွာငြိမ်သက်နေချိန်မှာပဲသူတို့ရဲ့သမီးလေးကအလိုလိုပေါ်လာတော့ပါတယ်အဲ့ဒီနောက်6လကျော်လွန်လာပြီးနောက်သူတို့လေမယားဖယားကြောင်းစီလာကြပြီးဖုံးတော်ကြီးနဲ့စကားပြောနေကြပါတယ်ဖုံးတော်ကြီးကသူတို့ရဲ့အခြေအနေတွေမေးမြန်းနေကြပြီးနောက်ဟိုနေ့ရဲ့အဖြစ်ပြက်ပြီးကလေးကအန်နာဘယ်ရဲ့အယုတ်ဟအလိုလိုပျောက်သွားတာအခုချိန်ထိပါပဲအဲ့ဒီအယုတ်ရဲ့တရင်တွေကြားမိသေးလားဖုံးတော်ကြီးကသူတို့ကိုမေးတော့အဲ့ဒီညကလေးကအဲ့ဒီအယုတ်ကိုမတွေ့ရတော့ပါဘူးရဲတွေယူသွားတာပဲဖြစ်မဲ့ဆိုပြီးပြန်ဖြေလိုက်ပြီးနောက်သူတို့တွေဖုံးတော်ကြီးကိုနှုတ်ဆက်ပြီးဖျားကြောင်ကနေထွက်လာခဲ့ကြပါတယ်အဲ့ဒီနောက်ဇလန်ရဲ့နောက်ဆုံးအခန်းမှာတော့အယုတ်ဆိုင်တစ်ခုထဲမှာအဖွားကြီးတရားဝင်လာပြီးသူ့သမီးရဲ့မူနေအတွက်လက်ဆောင်တစ်ခုခုရှာနေတယ်ဆိုပြီးအန်နာဘယ်အယုတ်ကိုတွေ့တော့အဲ့ဒီအယုတ်ကိုယူဖို့အဆုံးဖြတ်လိုက်ပါတယ်။ဟုတ်ကဲ့အန်နာဘယ်အယုတ်တရေဇလန်လေးပြီးဆုံးသွားပါပြီခင်ဗျာ။အန်နာဘယ်ရဲ့ဇက်ကာဟာအားလုံးအပိုင်း၃ပိုင်းထွက်ထားပါတယ်။ကျွန်တော်ရဲ့ channel မှာတော့ဒီအပိုင်းစု၂ပိုင်းတင်ပေးထားပါပြီ။ကျန်တဲ့အပိုင်းတုံးကိုကြည့်ချင်တဲ့လူများရင်ကျွန်တော်ဆက်ပြီးတင်ပေးပါမယ်နော်မိတ်ဆွေတို့ဒီလိုရုပ်ရှင် spoiler တွေသဘောကျရင်ကျွန်တော်ရဲ့ YouTube channel ကို subscribe လေးလုပ်ပေးကြပါနော်ဟုတ်ကဲ့ကျွန်တော်မင်းတုခပါခင်ဗျာ